ရာမင်းမအောင်အမေသူအဲ့လိုပြောတာဟိုကအတော်တော်ညင်းနေပြီအတော်ညင်းနေပြီစောင်းညင်းဘာညင်းလို့လဲတော့မင်းညင်းတာညင်းနေဟုတ်တယ်မင်းညင်းတာညင်းနေလေချင်းတော့မစားညင်းနေအစပိုင်းမှာတော့တို့အစရညင်းတာအစရညင်းတာဟုတ်ကျွန်တော်တို့ရန်ကုန်ကစသွားပြီဆိုရင်ကားပေါ်တက်ပြီးတော့ဝစ်စုံယူနီဖောင်းဝတ်ပြီးတော့ကားပေါ်စားထိုင်ကြတဲ့သူညင်းတာညင်းတာရန်ကုန်ရောက်တဲ့ဒီပဲဒါပေမဲ့အဲ့ဒါအကျော်ပေးထားသေးရမလားသူအဲ့လိုကမပေးဘူးတခုရှိရကြောက်ပြက်တနာပါလဲဆိုတော့ဟိုတငငချင်းနေဆော့ကြတယ်ဘောလုံးကန်တာပဲဖြစ်ဖြစ်အဲဘာဂိမ်းမဲ့ဆော့ဆော့ပေါ့နော်ဆော့ပြီဆိုကျွန်တော်အဲ့ဂိမ်းနဲ့ရောက်သွားတာတို့ဘာလို့ဆိုရင်ကျွန်တော်တကယ်ကိုကျွန်တော်ရဲ့တယုံမှန်ရပေါ်လာကျွန်တော်ညင်းလာဒါအဲ့ဒီမှာကြတော့ညင်းဖြစ်သွားအောင်နိုင်ရင်လည်းစိတ်နဲ့ရောညင်းဖြစ်သွားတကယ်တော့ကျွန်တော်ညင်းတယ်အဲတကယ်ညင်းတယ်ဆိုလည်းအကုန်လုံးသိရကျွန်တော်ဒါညင်းတယ်ဆိုတော့သိရရှုံးရင်လည်းမျက်နှာလုံးဝမကောင်းစုပုတ်နေတာညင်းလာအားတာကြပါညင်းလာအားတာကြလို့ဖြစ်တယ်တော့ညင်းလာမှာတကယ်ညင်းပြောလို့အဲ့ကောင်ဖိပိတ်ညင်းဟုတ်တယ်တော့ညင်းရောညင်းလာတော့ညင်းလာခုလေးကအကြီးဆိုတော့ချော့ပေးပါပါနော်ညမနိုင်ပြောလိန်ဖင်းနုလိန်ဖင်းစေနုပစေနုပစေမနုမနုမနုနုပစေဆိုတဲ့အတူပြောတော့မယ်သူလိန်ဖင်းနုဆိုတော့နုပစေနုပစေအဲ့တည်းကသူလိန်ပြောပြီးဆိုတော့ကိုတဲ့ကအငယ်တွေကိုအရန်နိုင်ချင်ပါရဲ့ဒိန်းကျွန်တော်ချုပ်ဖို့မကောင်းပါဘူးခဏနေကုတ်ပြီမင်းကုတ်ပြီချုပ်ဖို့ကောင်းပါတယ်ကုတ်ဆော့ပါတယ်ဒီတော်တော်ရှော့မရှော့လည်းမရဘူးအကြီးလေအဝဲတက်လာလို့ရှိရင်ဟာသူကလဲတော့ဖြစ်ပါဘူး42နှစ်ကိုပဲရှော့မှန်ရပါဘူးဟာ42နှစ်ကကိုရဲလေ45 145 T47 T47 တော့ကျွန်တော်အငယ်ဆုံးလေးတာဟုတ်ဒီ game show မှာကျွန်တော်အငယ်ဆုံးပါအငယ်ဆုံးလေးဆိုတော့အားလုံးကဘာဖြစ်လို့လဲကြာအလုံးကဝိုင်းထောင်းကြရစလို့အငယ်ဆုံးဆိုပြီးဘိုးဘော်တက်ပြီးခွာမစည်းုံတော့သူညင်းရေပေါ့ပေါ့ကြရဒီ game show မှာသူတွေလည်းပြဲကိုသိန်းအစိုးဆုံးအနိုင်ကျင်လာတော့တကယ်အဲ့မဲ့သူတို့တချင်းအောင်ဆက်ထားတယ် snow လေးမြဲဒူးပြဲဆိုပြီးတော့အဲ့အဲ့ဒါသာကြည့်ရော snow ဘလောက်အနိုင်ကျင်ခံရလဲဆိုဒီ game show မှာသူကသူ game မှာနိုင်သူတို့နေရာမှာသူနိုင်လူစိတ်တွေပြင်းပြီးတော့အတကုံနေဆော့လို့ချော်လဲတယ်ဒူးပြဲတယ်အဲ့ဒါကိုသူ့စေတနာနဲ့ကိုကတော့တချင်းလေးဆက်ပေးလိုက်တာဟုတ်ဆက်လာစိတ်ဆိုးပြန်တယ်ဟုတ်အမနိုင်တော့ကျွန်တော်တို့ဟို game ကဟို program ဆက်လာကြတယ်ကျွန်တော် meeting ခေါ်ကြရကျွန်တော်ဒါဟိုပြောရတော့ကျွန်တော်ကြိုသိထားတဲ့ script တော့ script တော့ဘာလို့ဆိုတော့ကျွန်တော်တို့တွေကကြောက်နေတယောက်ဒီ episode မှာတော့ကျွန်တော်တို့ short လိုက်မယ်ဟို episode မှာတော့ဟိုအတင်းက short မယ်ဆိုတော့ရှိတယ်ဒါပေမဲ့ကျွန်တော်အန်စင်းမယ်ဆော့တော့မယ်ဆိုမှမြင်ရတာဖြစ်တဲ့အတွက်တကယ်ကြီးကိုကျွန်တော်မလျှော့ဘူးနှစ်နှင်းလုံးမလျှော့ကျွန်တော်လည်းမလျှော့ဘူးသူလည်းမလျှော့ကျွန်တော်မလျှော့သူလည်းမလျှော့လျှော့ပေးရမယ်ရှင်ကဘယ်တည်းကြီးဆိုင်လာလဲဆိုရင်တော့ဟိုလိုမျိုးကတော့လျှော့ပါလေဟိုဘက်ကလည်းလျှော့တယ်ဒီဘက်ကလည်းလျှော့တယ်ဒါပေမဲ့ဂိမ်းနိုင်မှုကတော့ဘူးမှမလျှော့ဘူးကျွန်တော်အဲ့ဒါတော့အဲ့လိုတော့ရှိရဟိုဟာတခုတော့ရှိရဆိုတော့ကျွန်တော်တို့ပြောသလိုပဲ AG ကဘယ်လောက်ရက်ဆက်လဲလို့ကျွန်တော်တို့3ယောက်သာတို့ကနှစ်ဖွဲ့ခွဲပေးလိုက်တာအဲ့အဖွဲ့3ယောက်ချင်းလည်းမတက်အောင်လို့ကျွန်တော်တို့6ယောက်ကိုတယောက်ချင်းစီလာလို့ဟုတ်တယ် character တွေတက်ပေးထားတာရှိတယ်အဲ့ဒါတွေကလည်းဘယ်သူမှကျွန်တော်တို့ပြောလို့မရအောင်ပြောရရင်ကျွန်တော်တို့ကအဲ့လိုအမတ်လျှော့တာတွေကလည်း punish ပေးတဲ့ဥစ္စာကြီးရှိတယ်ဗျာပြီးရင်အဖွဲ့လိုက် mission တွေလည်းရှိတယ်အဲ့တော့ကျွန်တော်တို့မျိုးစုံအဲ့လိုစိတ်ဒုက္ခပေးတဲ့ production ထဲမှာတို့ပါတော့ပါတယ်ကြည့်ပါလေမနိုင်ရတော့ကိုတည်းကမလိန်မညာပြောရရင်လေ random အရမ်းနဲ့ပဲကြည့်တာသိတယ်ဒါပေမဲ့ကိုတည်းအခုချိန်တခါမှကြည့်ဘူးအဲ့လိုပြောရင်တို့ကမယုံဘူးဒါပေမဲ့တကယ်မလဲမကြည့်ခဲ့ဘူးဆိုတော့ဟိုကိုကြည့်မယ်လို့လောရတဲ့ကျောင်းအပိုင်းကြီးကအများကြီးထွက်နေပြီเนาะထောင်ကျော်လောက်ရှိတယ်ဆိုတော့အဲ့တော့အစအနေပြန်ကြည့်ဖို့လေကိုကဘယ်ရမလို့စကြည့်ရမှာမသိဘူးဆိုတော့အဲ့ဒါမကြည့်တော့ဘူးကွာအဲ့တော့အဲဒီအွန်စင်းရောက်တဲ့အချိန်ညမှာပဲသူတို့ခိုင်းတဲ့အတိုင်းကစားလိုက်မယ်ပြီးတော့ကိုသိမ့်မာတခုကောင်းတာတခုကခိမောင်းမရှိအရှိမာကိုသိမ့်ကပရိုဂရမ်တွေတော်တော်များများမှဟိုးဆုပ်ပြီးတော့ရိုက်ခဲ့တာဆိုတော့သူတို့တော့အများနဲ့စောက်တယ်ဟိုစတယ်ပေါ့နော်ရှူတင်မှာဆိုရင်အဲ့လိုကိုသိမ့်ကဂိမ်းပေါင်း900ကျော်ကစားဘူးတဲ့အတွက်ဘယ်ကင်းကပါလာတော့မယ်ဆိုကိုသိမ့်ကသိတယ်ကြိုသိတယ်ဒါပေမဲ့ကိုသိမ့်ကစင်းပေါ်မှာသူတို့ဘယ်တော့မှမပြောဘူးအမကားကတော့ဂိမ်းဆော့ကြောစီမသွင်းအောင်တမဲဂိမ်းဆော့ချင်တော့မပင်မအောင်တော့အနည်းအောင်ဇောနဲ့ဆော့ကြတော့နှစ်ဖွဲ့တော့ဒါပေမဲ့ပြန်လာပြီဆိုရင်အရင်သိတာလေကျွန်တော်တို့အဲပြီးသွားပြီဆိုတော့ကားပေါ်ရောက်ပြီဆိုတော့အကုန်လုံးကကျွန်တော်ပြောင်းနေတယောက်လည်းစကားတွေအလိုက်တွေမပြောတော့ဂိမ်းပင်မန်းတော့ဘူးအဲ့တော့မပြောကြတော့ဘူးအဲ့ချိန်ကြီးဘာလောက်ထိအဲ့အင်ဂျီကအချင်းရုပ်လဲဆိုတော့အဲ့လိုပင်မန်းနေတဲ့အချိန်ကြီးသူတို့ဒီပရိုဒက်ရှင်ကြီးတော့ဘာမှလုံးလို့မရဘူးနားချင်လည်းနားလို့မရဘူးသူတို့ကရှိနေဆောနာပြောလို့အဲ့လိုကိုသိန်းကပြောတယ်ကျွန်တော် tag line off ရတာအဲ့လို 1-2-3 ပေါ်ကြီးအချိန်မျိုးဟောကျွန်တော် running man ရလို့မသိရဘူးအဲ့ဒါအချိန်မျိုးဟောတာအဲ့1-2-3ကကင်မရာကြီးတွေ stand by ထောင်ထားတာပြတ်လားထောင်ထားပြီးသူတို့ကလေကျွန်တော်တို့ဘာမှမပြောဘဲနဲ့ original ထားအော်တယ်ပြီးအဲ့ဒီခါရဲ့လုံးချင်တာကြီးထထလောက်ခိုင်းတာကျွန်တော်တို့ရုပ်ရည်ကြီးထထတာကြီးလို့တော့တော်တော်အချိန်မျိုးကျွန်တော်တို့9000တောင်ကြာတယ်အဲ့ရိုက်ကွေးရဲ့ဟုတ်တယ်နုပညာကြီးထလိုက်တယ်နဲ့ပေးမယ်ကျွန်တော်တို့ကရှေ့ဆက်ပြီးတော့လုပ်ငန်းရှင်တွေမှာပေါင်ဝင်သွားမယ်လို့ပြောနေတယ်ဟုတ်ပါတယ်ကျွန်တော်ဆုံးဖြတ်သားပါတယ်အဲ့အရန်တော့ပြောဖို့ကောင်းပါတယ်ပါရင်လည်းမဖြစ်နိုင်ဘူးသူတို့ကတကယ်လို့ကျွန်တော်တို့ရဲ့6ယောက်ကဆိုလို့ရှိရင်တော့တို့ရဲ့ရှေ့ဆက်သွားမယ်လုပ်ငန်းရှင်တွေမှာကျွန်တော်မပေါင်ဝင်ဆိုလို့ရှိရင်တို့ရဲ့လုပ်ငန်းတွေကအနောက်နှင်းလေးတွေဖြစ်မယ်အခက်ခဲတွေတာစီလေးတွေဖြစ်မယ်ဒုက္ခတွေတကယ်ဖြစ်မယ်
နှုတ်ဆက်အမ်ရှားဆက်အဆက်ပေါ့နော်ကျွန်တော်တို့ကကောင်းပါလေပြပိုဆိုးတာအဲ့နေထွက်နေသူငါပေါင်းညာဆိုညာကျွန်တော်ဆိုတာပြောသူများရဲ့အကုန်အိတ်နေပြီညတနာရီခွဲလောက်ကျူနှစ်ကောင်တစ်ခါတွေဝဝဝဟာကျွန်တော်ပြဿနာဖြစ်ပြီသူဘာများလဲဖွင့်ညာကိုကြီးသာတော့ပြောက်သွားပြီသာတော့အသာအခန်းထဲဝင်လို့မရတော့ဟွအိတ်ချင်မှုကဘာလို့လဲမသိပြောမဟုတ်ဘူးတော့ပြောက်ကြအောင်ဆောက်ပြီးတော့ခန်းတစ်ခါကြီးလိုက်ခောက်ပြီးတော့နှိုးတယ်နှိပ်ဆက်တာအဲ့လိုအကောင်အချက်မကောင်းဘူးဒရိုက်တာတွေခန်းနေတယ်ဆောင်းလိုက်လှမ်းအကုန်လုံးတစ်ဖွဲ့လုံးမယ်သူတို့အရင်သွားခောက်တယ်သူတို့ခောက်ပြီးလို့ရှိရင်ဒရိုက်တာတွေအခန်းကိုသွားပြီးတော့တကားခောက်တယ်ဖွင့်ပြီးပြီဆိုတာနဲ့ဆန်နေကုန်ရှောက်ဟိုဆန်နေလုံးပြီဆိုဘယ်ဆန်နေပါလားကျောင်းတော့မဝေးဆောင်းဝင်တော့မမီကိုအမီသွားမှာဆိုစိတ်အယောင်လာတယ်ဆောင်းနေပြောဆောင်းနေကုန်လျှောက်လန်းတယ်ပြီးရင်ပုံးနေကုန်လျှောက်လန်းတယ်အဲ့လိုမျိုးရှောက်ခွာပြတာဒရိုက်တာကျွန်တော်တို့ဟုတ်တယ်ကျွန်တော်တို့ကသူကအမြဲတမ်းအချိန်ကြီးအချိန်ရုပ်ပဲကျွန်တော်တို့ပြီးလို့ရှိရင်တို့ production ကတခန်းနေကျွန်တော်တို့ကတယောက်တခန်းထားတော့တို့ production ကတယောက်မှာတရင်ပေါက်မခံတို့ကကျွန်တော် online ကြီးနေကြတာနေကြတဲ့အချိန်မှာကျွန်တော်ကနားဆိုတယ်ရောက်တော့ရောက်သွားတယ်ညတိုင်းသွားဆောကောတိုင်း9နာရီ6နာရီကျွန်တော်တို့အခန်းကိုရောက်သွားတယ်မှုရတယ်ကျွန်တော်တို့ပြည်စီဖွက်တယ်တို့ကျွန်တော်လို့ကျွန်တော်နောက်ပိုင်းမခံတော့ဘူးအဲ့လိုတို့တွေကကျွန်တော်ဝုန်းတောင်းပြီးဖွက်ပြတယ်ပြီးအဲ့လိုတွေ့တဲ့အဲ့လိုမျိုးကျွန်တော်ရှိလို့ကျွန်တော်အဲ့ဒီပြည်ကကျွန်တော်ကကိုနေထုတ်ဆိုပြီးကြောက်သွားတယ်ဘယ်လိုမထားရတော့အထီးရောက်ဆုံးကအထီးရောက်ဆုံးကတခုတော့ရှိရဲ့ညဘက်ကျတော့အဲ့မှာအပင်တွေအရန်များတော့ကျွန်တော်တို့အဲ့မှာဟိုနေဘူးရဲ့ချိန်ဆိုတော့တက်တာတယ်ဒါပေမဲ့ညဘက်ကျရင်အပင်ရန်များအတွက်ချိန်ရန်ထွက်တယ်အဲ့တော့ကျွန်တော်တို့ကအဲ့လိုစိတ်ထားလေးတခုပေါ့writer တွေ production တွေအခန်းတွေဆိုကျွန်တော်တို့စကားပြောကြအောင်ဆောင်ပြီးအခန်းတစ်ခါလေးကိုညံ့ညံ့ကြည့်ဖွင့်ထားပြီးတော့ကျွန်တော်ပြောချင်တာပြောပြီးထွက်သွားအဲ့ခါညံ့ပြောတညာလို့ချင်နေတဲ့သူပြောစီရအဟုတ်တယ်အပိုင်းကတော့လောလောဆယ်10ပိုင်းလို့တော့ပြောတယ်တကယ်လို့အဲ့လိုသူတို့10ပိုင်းမဟုတ်ပဲဟိုအပိုင်း20လုံးမယ်ဆိုလို့ရှိရင်လေကိုသိန်းတို့သူတို့နောက်ထပ်10ပိုင်းလာထပ်ပြီးတော့နုပညာကြီးတက်ပေးရမှာပေါ့နော်ကိုသိန်းကထောက်ခံမှာကျွန်တော်ကိုသိန်းပဲထောက်ခံမှာသူတို့တွေကလူလေကျွဲဘယ်တော့မှကျွဲခိုးတာလည်းမပေါ်နွားခိုးတာလည်းမပေါ်သူတို့သူတို့အစ်စီအစ်စီပဲအစ်စီဟုတ်မတ်တတ်တော်မတ်တတ်တော်မတ်တော်လေကိုသိန်းရောထက်တော်ကလုံးဝမတော့တဲ့လူမတော့လုံးဝမတော့သူတို့နဲ့တွေ့ရင်မှညာတိုင်းဒီအသိဆဆယ်လေးအာနာပြီးတော့လေအဲ့လိုဒီလောက်လောက်ဒီလောက်လောက်ခွက်ခွက်လေးနဲ့အဲ့လိုဒီယာလေးတောင်းရင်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 အဲ့မှာ15ရက်လောက်ဒီတောက်ဖြစ်သွားပြီးတော့နေတိုင်းတောက်ညာတိုင်းကြီးလေအဲ့လိုအရင်တော့လုံးဝမတော့တဲ့လူကအဲ့မှာ15ရက်လောက်ဇက်ရက်ကြီးတောက်3ရက်လောက်ကဖင်းထောင်းအောင်မှာမို့ကျွန်တော်မမရတခုပြောရမယ်ဆိုရင်ဘာလဲဆိုတော့ကျွန်တော်ကအဲ့မှာဟိုလိုရုပ်ပြဆင်မဲ့တောက်တာတော့မဟုတ်ဘူးကျွန်တော် social ဆက်ချောက်ကြတယ်တောက်ကြတယ်ညာတောက်ပြီးတော့ gain လေးတွေဆော့ကြတယ်တောက်ကြတယ်ဆော့ကြတယ်ပြီးရကြဘာလို့ဆိုတော့ငါတို့အကုန်လုံးညားနေကြပြီနားကြဒီပြရတော့နားနေမယ်ဆိုတော့အကုန်လုံးကျွန်တော်နားလိုက်ရမတောက်လိုက်ရမတောက်ရင်ကျွန်တော် gain ဆော့လိုက်တယ်3မိနစ်လောက်ပဲဆော့ရအကုန်လုံးပြင်းချောက်ချောက်ဆော့တယ်ဟောဘာလုံးနေလဲမသိဘူးဒါတော့ဘာလုံးနေလဲမသိဘူးအဲ့အဲ့နောက်နေ့ကစားပြီးတော့ပြန်ပြီးတော့မစင်ကျင်တော့ကျွန်တော်ထပ်တော့တယ်ကျွန်တော်ဟုတ်တယ်ဒီလမ်းမျိုးထောက်တာလားဟုတ်တယ်နှစ်ယောက်နှစ်ယောက်ကိုနှစ်ယောက်စလုံးကိုသူကတယောက်ကိုဒီလိုမျိုးအဲ့လိုဒီလိုနေရာပေါ့နော်ဒီလိုအပေါအဲ့လိုမျိုးအဲ့ဆိုတော့အစမ်းပြရတယ်မှာပါလေကိုရဲလေးကိုကြတော့ထပ်ထွန်းကိုရဲကိုသိန်းရဲ့ဟိုဟာဆိုဟိုကလည်းအစမ်းပြရတယ်မှာလည်းပေါ်နေပါပြီကိုရဲရဲ့သူတို့နေရာကအဝိုင်းအောင်အသိကိုသိန်းရဲ့ထပ်ထွန်းရဲ့နေထွက်ရဲ့အပြိုင်အောင်အသိပေါ့ဆိုတော့အဲ့မှာကိုရဲလေးကိုထပ်ထွန်းအဲ့ကျွန်တော်အဲ့လိုတခုခုလူရတဲ့ဟာတခုရှိတယ်အဲ့ချိန်မှာဘုံနဲ့လွှားကနေအဲ့လိုလေးပေါ်မှာအဲ့လိုထပ်ထွန်းရကိုရဲလေးကိုခေါ်အောင်ကိုမီကိုရဲလေးကအာဆိုတော့မပြီးသွားကြတော့လုံးဝချုပ်ထားတဲ့အချိန်မှာသူတို့နှစ်ယောက်ကလည်းပြေးပြီးလူမယ်ဆိုတဲ့အချိန်မှာကိုသိန်းကမိယာလှမ်းဆွဲပြီးတော့ဒိုးပေါက်ကိုလည်းအဲ့လိုမျိုးစမတ်တောင်းနေရအကွက်တွေနဲ့ပါတယ်မတက်ခွပြီးတော့လဲမျိုးဒူးကြီးတွေနဲ့ထောက်တာစနိုးကိုလည်းအဲ့လိုနဲ့အဲ့လိုနောက်ဆုံးဂုံးကြီးပါညိုမဲပါဆွဲတာဒူးကောင်းတွေချက်ပြီးတော့အာညိုမဲဆွဲတာကိုသိန်းအာအရင်တတိမထားမိပဲနဲ့အဲ့လိုလုံးမိသွားတာပေါ့နော် sorry ပါအားမဖြစ်ပါဘူးအဲ့ဒါကိုသိန်းကညှိုးညှိုးနေတယ်ပါပါတာပေါ့ဒါညတော့တော့တွန်းနေတော့မဟုတ်ပါဘူးမဟုတ်ပါဘူးဒါကသူတို့ပြောတဲ့ဒီစကားတစ်ခုကြောင့်ဒီလိုပြောတာဒါပေမဲ့ overall အနေနဲ့ program အစားဆုံးကြည့်လိုက်လို့ရှိရင်ဘယ်သူပါဆိုတာရှင်းရှင်းလင်းလင်းသိအောင်ဟုတ်ပါတယ်ဟုတ်ပါတယ်ဟိုးနော်ပုံမို့ကျွန်တော်တို့ပြောချင်တာကတော့ဒါကိုသိန်းကတော့ပါတယ်နော်ကျွန်တော်တော့အရန်အရန်တီးခတ်ပြီးအငယ်ပေါ်လဲအရန်လို့ငဲ့ညာတနာတယ်ပေါ့နော်ရန်တော့ပါအဲ့လိုပြောလဲ music video ကိုခေါင်းမရိုက်ဘူးကိုသိန်းကတော့ပုံမလေးကိုခင်တော့ random တစ်ခါမှတော့မကြည့်ဘူးဒါပေမဲ့သူတို့ဘက်က random ကိုဒီလို inspire ယူရိုက်တာဖြစ်တော့ကျွန်တော်တို့ပေါ်တင်မယ် random ကိုကျွန်တော်ခုတ်ချထားပါတယ်ဟုတ်ပါတယ်သူများမပြောခင်ပါတယ်ပါတယ်ထောက်ကပါတယ်ဒါပေမဲ့အရန်ပျော်ပေါ်ကတော့အကုန်လုံးက reality ကြီးပဲဘယ်သူမှအဲ့လို game ကိုကြုံမသိရဘူးပေါ့နော်အဲ့မှာပဲတီးအဲ့မှာပဲချက်ချင်းဆော့ရတာပေါ့နော်ဆိုတော့အကုန်လုံးသဘောကျမှာပါဟုတ်ကဲ့ကျွန်တော်ဖိတ်ခေါ်တယ်ဆိုတော့ကျွန်တော်အစီအစဉ်တက်လာတဲ့ခါကြလို့ရှင်ကျွန်တော်ဘလောက်ဒီအားစိုက်ထားလဲဘလောက်ဒီဒီကြည့်ရှုမဲ့ပြည်သက်တွေကိုစိတ်ပန်းဖြေမှုပျော်ရွှင်မှုပေးနိုင်မယ်ဆိုတာကျွန်တော်ရဲ့ပုံစံလေးကတက်တည်ကြအောင်မှာဖြစ်ပါတယ်ခင်ဗျာပါရဲ့ရှင့်